边干啥？一边边上来，边上来了吗？边上来，边上来了。先读面皮啊！这个呢，十七万多呀，他妈三大人，是人间八皮罗阿多。那啥困难解苗，都要打维巴达那的亚斯坎，呢？乌邦呢？这里打的亚斯坎，这个呢？ဒုတိယအချိန်ကိုနမောတတ္တသုံးချိန်ရွတ်ဆိုကြတော့ပြီစတင်ကြပါစို့ဗျာ။နမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအားလုံးသောယောဂီသူတော်စင်များမိမိတို့တရားရှိမှတ်မဲ့ခန္ဓာကိုယ်ဣရိယာပုတ်ကိုပြင်ဆင်ကြမယ်ယောဂီတို့ဒီယုတ်တိနန္ဒီကိုရှုမှတ်တော့မယ်ဆိုတဲ့အခါမှာသူ့ရဲ့ဟိုလိုအပ်တဲ့စည်းကမ်းချက်ကိုစီရှိတယ်စည်းကမ်းချက်ကိုစီဆိုတာရှေးဥစွာယောဂီတို့ကယုတ်ကိုရှုမယ်ယုံနဲ့ပတ်သက်ပြီးရှုမယ်ဆိုရင်လိုအပ်တာကဘာလဲလို့ဆိုလို့ရှိရင်ဒီယုတ်တိခြေလက်ကိုကောင်းအဲ့ဒီလိုပြဉ္ညာတန်တန်ကိုတရားရှုရမှာမဟုတ်ဘူးဒီတန်တန်นี่ဒီသမုဒ္ဓိသစ္စာမှာတော့အခေါ်ပေါ်နဲ့မှန်နေသို့တော်လည်းမရှိတရားတကယ်ရှိတရားကတော့ဒီခန္ဓာကိုယ်ကြီးကိုပါဝင်ဖွဲ့စည်းထားတဲ့သဘာဝတရားတွေပြောချင်တာကတော့သဘာဝတရားအစုအပုံကြီးအဲသဘာဝတရားဆိုတဲ့ရှုထောင့်ကနေရုပ်ကိုလည်းသေချာရှုရမယ်နံကိုရှုတဲ့အခါကျဘယ်လိုလဲဆိုရင်ယောဂီတို့ဒီနံစိတ်ပေါ့အဲ့ဒီစိတ်ကိုယောဂီတို့လိုက်မရှာရဘူးအတင်းကြီးစိတ်ဆိုတဲ့အရာကိုအကောင်အထည်တစ်ခုလိုအတင်းလိုက်ရှာရင်သူကမတွေ့တော့ဘူးဒါတော့စိတ်ကိုရှုခြင်းနဲ့ဆိုရင်ယောဂီတို့ကရှိသမျှခန္ဓာကိုယ်ရောစိတ်ရောမှာရှိတဲ့ tension တွေအကုန်လျှော့ချလိုက်ရတယ်အားလုံးရှင်းချလိုက်ပြီးတော့တတိကလေးပဲကပ်ပြီးယောဂီတို့ကြည့်လိုက်ရင်ကိုဘာမှလုံးเสียရမလို့ပဲအာယုန်တွေကိုတိတတ်တဲ့သဘောတွေးကြံတတ်တဲ့သဘောဆိုတာကြီးကထင်ရှားလာတယ်။သူ့ဟာသူ့ပဲအာယုန်နဲ့ ద్వార ထိလို့ပေါ်ထွက်လာတယ်။သူ့လှုပ်သူလှုပ်တယ်။အာယုန်ကိုတိတာကိုလှုပ်လို့တိတာမဟုတ်ဘူး။ကိုတိတာမဟုတ်ဘူး။ယောဂီတို့ငြိမ်ငြိမ်လေးထိုင်နေတဲ့အတန်တစ်ခုလာရင်စိတ်တည်ဒီအတန်ကိုတိတယ်။ဒီတန်ပေါ်မှာဝေဖန်တာတွေပါတယ်ရှိမှာပေါ့ဆိုတော့ကိုကဝင်လုံလိုက်တာမဟုတ်ဘူးသူဟာသူလုံနေတယ်ဆိုတာကိုအဲ့ဒီမှာထင်ထင်ရှားရှားမြင်ရမယ်ဆိုတော့စီကံချက်ကအတင်းလိုက်မရှာဘူးစိတ်ဘယ်မှာလဲဆိုအတင်းလိုက်ရှာဖို့အဲ့ဒီလိုရှာတယ်ဆိုရင်စိတ်ကိုတိချာမတွေ့တော့ဘူးဒါကြောင့်အဲ့ဒီစီကံချက်ဆိုတာဒီလိုလေးတွေရုပ်ဆိုတဲ့အခါမှာလေခြေလက်ကိုကောင်တန်တန်ကိုအာယုံမပြူရဘူးသတ္တဘာဝတရားကိုပဲသိချာအာယုံပြုရမယ်။နံဆိုတဲ့အခါမှာလည်းအတင်းကြီးလိုက်ရှာတာမျိုးမဟုတ်ဘဲနဲ့အာလုံးလျှော်ချပြီးတတိနဲ့စောင့်ကြည့်လိုက်တဲ့အခါသူ့အကြောင်းပြည့်စုံလို့သူ့ဟာသူပေါ်လာတယ်၊သူ့လှုပ်သူလှုပ်တယ်။အဲဒါကိုမြင်ရမယ်။ယုံနံဆိုပြီးအာလုံးကိုတည်တည်ချာချာခြုံငုံပြီးရောလှည့်ပတ်ပြီးရောရှုတဲ့အခါမှာဘာလို့လဲဆိုရင်ယောဂီတို့ကယုံနံနှစ်ပါးခန္ဓာငါးပါးငါမဟုတ်ကြောင်းကိုငါကထိုင်ရှုတာမဖြစ်ရဘူးဆိုလိုတာကရှုမှတ်နေသောစိတ်ကိုလည်းငါလို့မယူထားရဘူးဆိုပါစို့ယောဂီတို့ကကြားတယ်ကြားတဲ့အခါမှာနားဆိုတာကယုတ်အတန်ကယုတ်ကြားတတ်တဲ့သဘာဝပေါ့နားဆိုတဲ့ကြားတတ်တဲ့သဘာဝသည်ယုတ်တရားအဲ့ဒီမှာအတန်ကိုသိတဲ့သဘာဝကြီးရှိမယ်အဲ့ဒါနံတရားအဲ့ဒါကိုငါထိုင်ရှုနေပါတယ်လို့မဖြစ်ရဘူးငါကရှုနေတာမဟုတ်ဘူးရှုမှတ်နေတဲ့စိတ်တည်ပင်လင်း
အဲ့ဒါရှုမှတ်နေတာဒီပင်လေးယုံနံပဲဆိုတော့ဒီရှုမှတ်တဲ့အခါမှာပေါ်လာတဲ့အပေါ်ကိုလည်းကြိုက်ခြင်းမကြိုက်ခြင်းမရှိရဘူးရှုမှတ်တဲ့စိတ်ရဲ့တမာတိနေခြင်းများခြင်းအပေါ်လည်းမတုံ့လောက်ရဘူးအရှုခံဒီဘလို့ပဲပေါ်လာလာယောဂီတို့ကငါကြိုက်တယ်မကြိုက်ဘူးလောဘဒေါသနဲ့တွားပြီးမဆက်ဆံရဘူးရှုမှတ်တဲ့စိတ်ကိုလည်းငါပိုင်ငါဆိုင်မအုပ်စိုးရဘူးရှုမှတ်တဲ့စိတ်မှာဉာဏ်မှာသိမထင်မရှားဖြစ်ခြင်းဖြစ်မယ်ရှုမှတ်နေတဲ့စိတ်ဟာတခါတလေဝဝီဝဝဖြစ်ခြင်းဖြစ်မယ်တမာရီဒီလေတခါတလေကောင်းလိုက်တခါတလေကျေးလိုက်အဲ့ဒီလိုဖြစ်ခြင်းဖြစ်မယ်ဖြစ်သမျှသည်အနတ္တပဲရှုမှတ်နေတဲ့စိတ်ကို၌ကငါရှုနေတာမဟုတ်ဘူးတရားများတိုးတက်လာရင်လည်းငါတရားတွေတိုးတက်လာတာမဟုတ်ဘူးယုံဉာဏ်ကိုယုံဉာဏ်ကရှုနေတာအဲ့ဒီလိုသူအချက်ကလေးတွေရှိတယ်ကတ်သီးလေးလွဲသွားတတ်တဲ့အချက်ကလေးတွေတရားရှုမှတ်တဲ့နေရာမှာရှိနေတယ်ဟိုလျှို့ဝှက်ချက်သေးသေးလေးတွေယခုနကစိတ်ကိုရှုလို့ပြောတဲ့အခါမှာလိုပဲစိတ်ကိုရှုဆိုတော့ပုံမှန်တွေးရင်စိတ်ပဲမှာလေလို့ရှာမိတာပဲသို့တော့သူကစိတ်ကိုအဲ့ဒီလိုလိုက်မရှာရဘူးရှော့ချပြီးတတိလေးထားကမျှထားလိုက်ရတယ်အဲ့ဒီခါကျမှတိမ်တိမ်မွမွေနဲ့ထွက်ပေါ်လာတဲ့စိတ်ကလေးဟာသူ့လို့သူလုံနေတာပဲဆိုတာထင်ရှားတာယုတ်ဒီနန်ဒီအာလုံးရှုတဲ့ခါမှလည်းအော်ရှုမှတ်နေတာကသူ့လို့သူလုံနေတာတမာရီကောင်းခြင်းကောင်းမယ်အရင်အထိုင်ထက်တမာရီကောင်းခြင်းကောင်းနေမယ်အရင်အထိုင်လောက်တမာရီမကောင်းခြင်းလည်းမကောင်းဘူးအရင်အထိုင်လောက်ဉာဏ်ရှင်းခြင်းမှရှင်းမယ်အခုပိုရှင်းခြင်းလည်းရှင်းမယ်ငါညံတက်နေတာမဟုတ်ဘူးငါတမာရီကောင်းနေတာမဟုတ်ဘူးအာလုံးယုံဉာဏ်ကိုယုံဉာဏ်ကရှုနေတာရှုမှတ်နေခြင်းဒီပင်လင်းသူ့အလုပ်သူလုပ်နေတာအဲ့ဒီလိုစိတ်နေစိတ်ထားတွေကိုကြိုတင်ပြီးတည်ထားပြီးပြုပြင်ထားရတယ်အဲ့ဒါဆိုရင်ယောဂီတို့မှာလွဲเสียရမရှိတော့ဘူးမဟုတ်ရင်အဟောဘကကြားတဲ့ပေါ်ယုတ်တည်နန်းနေမြင်ပေမဲ့ငါကထိုင်ရှုပါတယ်ဆိုဖြစ်နေတတ်တယ်တို့တော့ဒါလေးတွေကယောဂီတို့တတိထားเสียအချက်ကလေးတွေဒါဖြင့်ယောဂီတို့ယခုမိမိတို့ရဲ့ခန္ဓာကြီးကိုအာယုံပြုကြည့်ခန္ဓာကြီးကိုအာယုံပြုလိုက်တဲ့အခါမှာပုံပန်းတန်တန်ကိုဆွဲပြီးကြည့်လိုက်တော့မှလူယောက်ျားမိန်းမပုံပန်းတန်တန်ကိုဆွဲတာမဟုတ်ဘဲနဲ့ဒီခန္ဓာရဲ့တယုတ်မှန်ကိုရှာကြမယ်ဆိုရင်ဘာတွေထွက်လာလဲမိမိတို့ရဲ့ဒီခန္ဓာမှာဖောင်းနာပိန်နာဆိုတာဒီတွန်းကန်တဲ့သဘာဝတွေတွေ့နေတယ်။တွန်းကန်တာတွေယူစည်းတာတွေပူတာအေးတာတွေကျန်တန်းနာနာရကျင်နာဒီမြည်ရည်မီးလီတွေတွေ့နေတယ်။ဓာလီပါအတုံခဲကြီးအဲ့ဒီပုံမှန်မှမြင်တတ်တဲ့သဘာဝကြားတတ်တဲ့သဘာဝအဲ့ဒီမြင်တတ်တဲ့သဘာဝကိုမျက်စိသက္ခုပတာဒသမာရောပတာဒလို့လည်းသုံးတယ်ဓာတ်လို့လည်းသုံးတာရှိတယ်မျက်စိအကြည့်နားအကြည့်ဒီလိုအကြည့်ဆိုပြီးသုံးတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ခန္ဓာမှာမြင်တတ်တဲ့သဘာဝကြားတတ်တဲ့သဘာဝယခုယောဂီတို့ဆိုရင်တွေးထီတတ်တဲ့သဘာဝတွေးတတ်တဲ့သဘာဝဓာတ်တွေရှိမယ်ဆိုတော့ခန္ဓာသည်အဲ့ဒီလိုယုတ်တရားဓာတ်မျိုးတွေပေါင်းထားတဲ့အစုအပုံကြီးအဲ့ဒီလိုမြင်ရမယ်ယုတ်တရားအပုံမြည်ရည်မီးလီမျက်စိနာနှာခေါင်ရှာကာယအချီနှလုံးဒီယုတ်တရားသဘာဝတွေစုပုံထားသောအစုအပုံကြီးပဲသူလည်းမဟုတ်ဘူးယောက်ျားမိန်းမလည်းမဟုတ်ဘူးပုဂ္ဂိုလ်တတ္တဝါဘာတစ်ခုမှမဟုတ်ဘူးသဘာဝအစုပုံကြီးအဲ့ဒါကိုရှင်းဥစွာမြင်လိုက်ယောဂီတို့
အနာကိုကြီးဟာသဘာဝတရားအစုပုံကြီးအဲ့ဒီယုတ်တရားသဘာဝတရားအစုပုံကြီးမှာမျက်စိနာနှာခေါင်ရှာကာယကြီးနှလုံးအဋ္ဌာဏ6ခုဟာအာယုန်နဲ့ဆိုင်ရာအာယုန်နဲ့တွေ့ရင်နာမ်ဆိုတဲ့သဘာဝတရားလေးတွေထွက်ထွက်လာတယ်ထွက်ထွက်လာတယ်ဆိုတော့ထိတဲ့အချိန်မျက်စိနဲ့အဆင်းသူကတွဲနားနဲ့အသံစသဖြင့်ဆိုတော့အဲ့ဒီလိုအာယုန်နဲ့ द्वार ထိမှဒီနံဒီထွက်တယ်ဆိုတော့မထိရင်ရောမထိရင်စိတ်ကရှိကိုမရှိဘူးယောဂီတို့အဲ့ဒီလိုသာသဘောပေါက်ရမယ်ခန္ဓာကိုယ်ကြီးထဲမှာစိတ်ဆိုတာရှိနေတာမဟုတ်ဘူးအာယုန်နဲ့ द्वार ထိတော့မှတည်ငါလေးပေါ်ထွက်လာတဲ့သဘာဝပဲဒါအနုစိတ်မရှိခင်ခန္ဓာကိုယ်ကြီးကိုဘာလဲလို့ခြုံငုံပြီးကြည်တာခြုံငုံကြည့်တော့ဘာဖြစ်ထွက်လဲဆိုရင်ယောဂီတို့ကိုယ်ခန္ဓာကိုယ်ကြီးကိုပဲမြင်အောင်ကြည့်ခုနကပြောတဲ့မြည်ရည်မီးလေးမျက်စိနားနှာခေါင်ရှာကာယအကြည့်နှလုံးရုပ်တရားဒီသဘာဝအစုအပုံကြီးပဲဩအဲ့ဒီအစုအပုံသဘာဝတရားအစုအပုံကြီးအာယုန်နည်းနည်းထိရင်ဒီဌာနကစိတ်ဖြစ်လိုက်ဟိုဌာနကစိတ်ကလေးပေါ်လိုက်ဒီဘက်ကစိတ်ကလေးပေါ်လာလိုက်အဲဒီလိုမျိုးဖန္တာဆိုတာယုတ်တရားအစုအပုံကြီးအာယုန်နေနဲ့ထိတဲ့အခါစိတ်ကလေးတဌာနကထွက်လိုက်ပြီးသွားလိုက်ပျောက်သွားလိုက်နောက်တဌာနကထိလိုက်ပေါ်လာလိုက်ပြီးရင်ပျောက်သွားလိုက်အဲ့ဒါခန္ဓာမိမိတို့ယာထားသောဘဝခန္ဓာစီအဲ့ဒါပဲသဘာဝတရားအစုပုံကြီးကိုမှဌာန6ခုကဒီဟာစိတ်ဖြစ်လိုက်ဟိုဟာစိတ်ဖြစ်လိုက်အဲ့ဒီလိုခန္ဓာကြီးကိုရှေးဥစွာခြုံငုံပြီးကြည်ကြည်လူယောက်ျားမိန်းမဆိုတာဒီမလာတော့ဘူးမပါတော့ဘူးခြေလက်ကိုကောင်းဆိုတာတွေဒူးဆိုတာတွေလက်ဆိုတာတွေမပါတော့အဲ့ဒီလိုခြုံငုံကြည့်လို့ပြီးသွားရင်တော့ယောဂီတို့ဘာရှိမလဲဆိုရင်ကြားတိုင်းအတန်ဒီကြားတိုင်းကြားတိုင်းဩနာဆိုတဲ့သဘာဝကြီးကကြားတတ်တယ်။ကြားတတ်တဲ့သဘောနဲ့သိတတ်တဲ့သဘောသိတတ်တာအတန်တစ်ခုဆိုရင်အဲ့ဒီအတန်ကိုယောဂီတို့သိနေတယ်။နာဆိုတဲ့သဘာဝကြီးကအတန်ကိုလက်ခံပြီးကြားလိုက်တယ်။အဲ့ဒီလက်ခံလိုက်တဲ့အတန်ကိုမှနံကသိနေတယ်။သဘာဝနှစ်ခုကြာခြင်းကိစ္စ၌သဘာဝနှစ်ခုမြင်အောင်ရှုပါတွေ့ထီတဲ့အခါလည်းပဲသဘာဝနှစ်ခုကာယကြီးဓာတ်သုံးပါအဲ့ဒါဒီတွေ့ထီတတ်တဲ့သဘောဖောက်ပြန်တတ်တဲ့သဘောပြီးရင်အဲ့ဒါသိနေတဲ့သိတဲ့သဘောတွေ့တဲ့အခါလည်းအတွေ့အာယုံတွေ့အာယုံနဲ့နှလုံးဆိုတော့တွေးတတ်တဲ့သဘာဝအဲ့ဒီအတွေးအာယုံကြီးကိုသိနေတဲ့သဘာဝမြင်တဲ့အခါယောဂီများပြဉ္ညက်ပရမတ်သိချကွဲပါစေပရမတ်ကိုသာစီစနစ်တရားအာယုံပြုမယ်မိမိတို့ရဲ့စိတ်ဟာပြင်းညက်တဲ့ဘက်ကိုအာယုံပြုတ်ပြီးတော့လိုက်ပါတော့မယ်ဆိုတိုင်းယောဂီတို့တတိနဲ့ပြန်လဲထိန်းချောင်းရမယ်
ပရမတ်သဘာဝကိုသာတတိအပြည့်နဲ့ဒါအာယုံပြုရမယ်ញញနဲ့ရအောင်ခွဲကြည့်အတန်ဒီကြားတိုင်းဘသူကြားတာတော့နားကကြားတာယောဂီတို့ရဲ့စွမ်းဆောင်မှုကြောင့်ဒီအတန်ကြီးကိုလက်ခံလိုက်တာမဟုတ်ဘူးနားဆိုတဲ့ကြားတတ်တဲ့သဘာဝကကြားတာကြားတတ်တဲ့သဘာဝရှိတယ်အဲ့ဒီအတန်ကိုသိနေတဲ့သဘာဝရှိတယ်အဲ့ဒါလေးခွဲအောင်ကြည့်ကြည့်အဲ့ဒီမှာယုံနဲ့နဲ့ကြားတဲ့အခါယုံနဲ့နံတွေးကြည့်တဲ့အခါလဲယောဂီတို့ဘာကိုတွေးကြည့်နေလဲပူဓာအေးဓာတွေတွေးကြည့်နေလားညာပူဓာအေးဓာတွေယောဂီတို့တွေးကြည့်နေလားဒါမှမဟုတ်တွန်းကန်ဓာတွေနာတာကျင်ဓာတွေတွေးကြည့်နေလားဥပမာပူဓာအေးဓာဆိုပူဓာအေးဓာကိုတွေးကြည့်တတ်တဲ့သဘာဝနဲ့အဲ့ဒီပူချင်းအေးချင်းဆိုတဲ့အာယုံကိုသိနေတဲ့သဘာဝအဲ့ဒါယုံနေနေတွေးတဲ့အခါလဲတွေးတတ်တဲ့သဘာဝရှိတယ်အဲ့ဒီအတွေးကြီးကိုသိနေတဲ့သဘာဝရှိတယ်ယုံနေအဲ့ဒီမှာယောဂီတို့ပညာအကြောင်းအရာဆိုတာမလားမပါတော့ဘူးတွေးတဲ့အခါတားချောင်းသမီးချောင်းကဘလို့တားချောင်းကတော့ဘလို့သမီးချောင်းကဘလို့ဆိုတာနောက်ကိုလိုက်ရတာမျိုးမပါတော့ဘူးမတွေးရခနဲ့ဒီအတွေးယောဂီတို့အဲ့ဒီမှာတေချာကွဲဖို့ယောဂီတို့ပထမမတွေးနေဘူးသူ့လှုပ်သူလှုပ်ပြီးတွေးလိုက်ပြီးဆိုရင်အဲ့ဒီတွေးတတ်တဲ့သဘာဝပြီးရင်တွေးနေတာကြီးကိုသိတဲ့သဘာဝဆိုတာအဲ့ဒီလိုကြည့်ရမယ်တွေးနေတဲ့အတွေးကြီးကိုသိနေတဲ့သဘာဝဘာအတွေးလဲဆိုတဲ့အတွေးပေါ်စီစစ်တာမပါဘူးဒါကသားချောင်းပဲသမီးချောင်းပဲဒီအချောင်းညာကြီးဟာဘလို့ဆိုပြီးစီစစ်တာမပါတော့ဘူးမတွေးရကနေတွေးတတ်တဲ့သဘာဝရှိတယ်အတွေးကြီးကိုသိနေတဲ့သဘာဝရှိတယ်အတွေးကိုသိတာဘာအတွေးပဲဖြစ်ဖြစ်ဘလို့အချောင်းညာပဲတွေးတွေးအဲ့ဒါပြညတ်အာယုံအဓိကကအဲ့ဒီအတွေးအာယုံကိုသိတဲ့သဘာဝအဲ့ဒီနားလေးကယောဂီတို့နည်းနည်းလေးရံဖန်ရံခါခတ်တတ်တယ်။အတွေးနဲ့ပတ်သက်လာရင်တော့အတွေးအာယုံနောက်ကိုမျောပါသွားတတ်တယ်။အထူးခရီးပြပါမယ်။အပြင်ကြားတိုင်းယုံနံတွေးထီတိုင်းယုံနံတွေးတိုင်းယုံနံအဲ့ဒီယုံနံဒီကိုယောဂီတို့ပေါ်ရပေါ်ရသတိထားပြီးတော့ဆင်ခြင်ကြည့်အနောက်ကဉာဏ်ကဘာကိုစစ်ရမလဲဆိုရင်အဲ့ဒီယုံနံဒီမှာအဲ့ဒီယုံနံဒီထဲမှာလူယောက်ျားမိန်းမဆိုတာပါသလားအဲ့ဒါကိုတစ်ချက်စစ်ရမယ်အဲ့ဒီယုံနံဒီထဲမှာမိမိရဲ့ပယောဂါကြောင့်ဖြစ်လာတာမျိုးရှိသလား
ကိုမြန်ထိန်ချုပ်တာမြေလို့ရတဲ့ယုံနံပါလာစီစစ်ချင်းယောဂီများကကိုနဲ့မပတ်သက်တယ်လို့ကြည်လိုက်အတန်ကြီးကြားတဲ့အခါယောဂီတို့ဘာမှမလုပ်ဘူးယောဂီတို့ဘာမှမလုပ်ပေမဲ့ကြားတတ်တဲ့သဘောနားကသူ့ဟာသူကြားလိုက်တယ်သူ့လို့သူလောက်တာအဲ့ဒီအတန်ကိုလည်းသူ့ဟာသူပဲသိတာဆိုတော့ယုတ်ယောနံယောဒီငါမဟုတ်ဘူးသူ့လို့သူလောက်တဲ့သဘာဝတည်းတွေးထီတဲ့အခါလည်းသူ့ဟာသူတွေးထီတယ်အဲ့ဒါကိုသူ့ဟာသူသိနေတယ်ယုတ်ယောနံယောသူ့လို့သူလောက်တာပဲသူဟာသူပဲတွေးတယ်တွေးတဲ့အတွေးကြီးကိုသူဟာသူသိနေတယ်ကိုလုံးလိုက်လို့သိသွားတာမဟုတ်ဘူးသူဟာသူသိတာယုံယောနံယောသူ့လို့သူလုံနေကြတယ်တခုချင်းစီယောဂီတို့စီစဲကြည့်ငါဆိုတာရှာလို့တောင်မတွေ့သူလုံသူလုံနေကြတဲ့သဘာဝတည်းထဲမှာငါကိုယ်တည်းကငါဆိုတာမရှိဘူးငါဆိုတာမရှိဘူးကြားလိုက်တဲ့အခါကြားတဲ့အခါမှာနားကလည်းသူ့လုံသူလုံတယ်နံကလည်းသူ့လုံသူဟိုရုပ်ကလည်းသူ့ဟာသူပဲနံကလည်းသူ့ဟာသူသဘာဝတည်းအဲ့ဒါကိုမမြင်တော့မှနောက်ကနေထင်လိုက်တာငါကြားတယ်လို့ထင်တာအမှန်တော့ယုတ်ကလည်းယုတ်အလုတ်နန်းကလည်းနန်းအလုတ်သူ့အလုတ်သူလုံနေကြတာအဲ့ဒါကိုမမြင်လိုက်တဲ့ခါကျမှငါကြားတယ်ဆိုတာဖြစ်သွားတာပဲအဲ့ဒီငါကြားတာဒီတတ်တတ်ဆွတ်ဆွဲတဲ့ထင်မြင်ချက်ပဲဖြစ်တယ်တတ်တတ်မဲ့နောက်ကနေဆွတ်ဆွဲတာဘသူအလုံးလုံးလို့လုံမှန်းမသိဘူးငါပဲဆိုတက်ပလိုက်တာပဲအထင်သက်သက်ပဲဆဆွေးကြီးအထင်မြင်ကြီးသက်သက်သာဖြစ်တယ်ယခုလိုကြည့်တော့ယုတ်ကလည်းယုတ်တဘာဝနန်းကလည်းနန်းတဘာဝဘယ်မှာလဲငါစကားရေကငါကူမရှိတာအဲ့ဒါဌာန၃ခုလုံးယောဂီတို့စစ်ကြည့်မျက်စိဖွင့်တဲ့ပုဂ္ဂိုလ်ကလည်းမြင်တတ်တဲ့တဘာဝမြင်တာကိုသိနေတဲ့တဘာဝပင်မာလေးငါသူ့လှုပ်သူလှုပ်နေတာယုံနံဒီသူ့လှုပ်သူလှုပ်နေတာငကိုယ်တည်းကအဲ့ဒီလှုပ်နေတဲ့ထင်ငါကပါကူမပါတာအဝိဇ္ဇာဆိုတဲ့အမှောင်တစ်ခုဖုံးလိုက်တော့မှနောက်ကနေသွားဆွဆွဲတာငါမြင်နေငါကြားတယ်အထင်အမြင်တတ်တတ်ဖြစ်နေတယ်အဝိဇ္ဇာအဖုံခန္ဓာယောဂီတို့ခွာလိုက်တဲ့အချိန်လဲကြာရောငါကရှာလို့တောင်မတွေ့။အဲယောဂီတို့အာရချီနဲ့အောင်ဘုဟာကိုစီစစ်ကြည့်။ငါကြောင့်မြန်ကြားတာဖြစ်နေမလား။ငါရဲ့ပယောဂါကြောင့်မြန်တွေးတာဖြစ်နေမလား။ငါကပဲတွေးထီအောင်လှုပ်လိုက်တာလား။ဒီပေးချာချာကိုဟာကိုစီစစ်ကြည့်ဆိုတော့အဲ့ဒီနေရာမှာနှိဝတ်ချက်ကတော့ယောဂီတို့ဘာမှဝင်မလုပ်လေလေသူ့အလုပ်သူလုပ်မှန်ထင်ရှားလေလေပဲစိတ်ကိုယ်သာယောဂီတို့ငါတော်ပြီဘာမှမလုပ်တော့ဘူးဘာမှလည်းမသိကျင်တော့ဘူးဘာမှကိုမလုပ်တော့ဘူးအေးအေးလေးပဲထိုင်နေလိုက်အဲ့ဒါအကုန်သူ့ဟာသူလုပ်နေမှန်ကပိုထင်ရှားသွားလိမ့်မယ်တော်ပြီတရားကြီးရှုတာဒီဘာဒီညာဒီတော်ပြီတတိလေးပဲထားပြီးညီငယ်လေးထိုင်ကြည့်လိုက်ညီငယ်လေးထိုင်တော့ကြားတဲ့အခါယုံနံသူ့ဟာသူလှုပ်သွားတယ်
တွေးကြည့်တဲ့ယုံနဲ့သူ့ဟာသူပဲလှုပ်သွားတယ်။တွေးတဲ့ယုံနဲ့သူ့ဟာသူပဲလှုပ်သွားတယ်။သူလှုပ်သူလှုပ်တယ်ဆိုတော့ဟောဒီတဘာဝတရားအစုအပုံကြီးယုတ်တရားအစုပုံကြီးကိုကြည့်တော့လဲမျက်စိကမျက်စိအလုံးလှုပ်တယ်နားကနားလှုပ်လှုပ်တယ်ဟောဓာလီပါကလည်းသူ့လှုပ်သူလှုပ်နေကြတယ်စသဖြင့်အဲ့ဒီမှာထီလိုထွက်ပေါ်လာတဲ့နန်တရားတွေသူ့လှုပ်သူပဲလှုပ်သွားကြတယ်ဆိုတော့ဟောဒီတဘာဝတရားအစုအပုံကြီးလှုပ်နေကြတဲ့ထဲဘယ်နေရာကိုပဲရှာရှာငါဆိုတာကိုမတွေ့ဘူးဘယ်ကိုပဲကြည့်ကြည့်ယောက်ျားမိန်းမဆိုတာမတွေ့ဘူးလူဆိုတာမတွေ့ဘူးဒါဖြင့်တလောကလုံးဘသူဘဲဝါဘလောက်ပဲမောင်နီမက်ဖြူနမဲတက်တက်တကယ်တမ်းတော့ဟောဒီတဘာဝတရားအစုပုံကြီးတွေသူ့အလုပ်သူလုပ်နေကြခြင်းသာဖြစ်တယ်အဲ့ဒါယောဂီတို့မှန်ကန်တဲ့အမြင်ဘက်သို့ရောက်လာပြီ။ယောဂီတို့တစ်ခုချင်းသိချာကိုအားရအောင်ကိုဟာကိုသာစီစစ်သုံးတစ်ခုယောဂီတို့ဇဝေဇဝါဖြစ်နေရင်အတင်းလဲမထောက်ခံနဲ့အတင်းလဲမငင်းနဲ့အဲ့ဒါတွေကယောဂီတို့ပင်ပန်းနေအဲ့ဒီသဘာဝကိုပဲဒီတိုင်းလေးပဲပြန်ကြည့်လိုက်ရှင်းသွားတယ်မယ်ယောဂီတို့တစ်ခုခုပေါ်ငါလို့ထင်နေတယ်ငါလို့ထင်တာကိုငါမဟုတ်ဘူးလို့ပြန်ငင်းတယ်အဲ့ဒီငါလို့ထင်ရတာလည်းပင်ပန်းနဲ့ငါမဟုတ်ဘူးငင်းရတာလည်းပင်ပန်းနဲ့ဘာလို့ငါဖြစ်ဖြစ်မဖြစ်ဖြစ်ဆိုအဲ့ဒီသဘာဝကိုသာကြည့်ကြည့်လိုက်ဘယ်ဟာအဖြစ်မှန်လဲဆိုတာအေးအေးချမ်းချမ်းထွက်ပေါ်လာတာပဲငင်းစရာလည်းမရှိဘူးထောက်ခံနေစရာလည်းမရှိဘူးသဘာဝကိုကြည့်ရင်အဖြစ်ကတစ်မျိုးတည်းအကူလုံးကိုတစ်ခုချင်းစီရှုအကူချင်းစီရှုလို့အာရချုံငုံပြီးရှုသဘာဝတရားအစုအပုံကြီးတစ်ခုမှမလူယောက်ျားမိန်းမမပါဘူးငါဆိုတာမပါဘူးတတ်နိုင်တဲ့ယောဂီတွေနေနေလဲထပ်ပြီးရှုလို့ရသေးတယ်ဟောဒီသဘာဝတရားအစုအပုံကြီးယုတ်ဒီနန်ဒီသူ့ဟာသူအလုံးလုံးနေကြတယ်မမြဲဘူးလို့အတင်းကြီးမငင်းနဲ့အနှိမ့်စာလို့တင်ညာတွေအတင်းမပေးနဲ့ဒီတိုင်းမဲ့ကြည်လိုက်တည်မြဲခြင်းရှိမှရှိဒီတိုင်းလေးပဲကြည်လိုက်ကြားတတ်တဲ့သဘာဝသူ့လို့သူလို့တည်တည်တဲ့သဘောကြားတတ်တဲ့သဘောတည်တတ်တဲ့သဘောအဲ့ဒီမှာအတန်တစ်ခုကြားတိုင်းယုံနဲ့နံမြဲလားမမြဲလားဆိုတာယောဂီတို့ဒီတိုင်းလေးကြည်လိုက်ကြာပြီးပြီးပြီးသွားတာပဲမြင်နေရလိမ့်မယ်ခဏလေးပဲကြာပြီးရင်ကုန်သွားတာပဲမြင်ရမယ်
ကျားသမီးယောဂီတို့ဘာတစ်ခုမှမကြံဘူးဆိုတာပဲတွေ့နေရမယ်အဲ့ဒါဆိုရင်အနိစ္စဆိုတဲ့စကားလုံးမကြားဘူးယင်တောင်မှမမြဲပါလားစုပ်ကိုင်လို့မရပါလားဆိုတဲ့သဘောကတော့ဉာဏ်မှာထင်ပြီးသားဖြစ်နေလိမ့်မယ်တွေးထီတယ်တွေးထီတဲ့အခါကိုယ့်အကိုယ်စီစစ်ကြည့်ဟာငါဒါနာနေတာကြီးဟာတသက်လုံးမပြီးတော့ဘူးနာနေအောင်မှလားအဲ့လိုပြောကြည့်ဆိုတဘဝလုံးအထိုင်ပေါင်းများစွာနာပြီးပြီထနေတုန်းလဲနာပြီးသွားပြီအိတ်နေတုန်းလဲနာကျင်ဘူးပြီးပြီပူဓာအေးဓာတွေအကုန်ဖြစ်ဖူးတယ်အဲ့ဒီမှာရုပ်တည်နံနေသူ့လှုပ်သူလှုပ်တာပဲအရင်ကဟာဒီဘာကြံခဲ့သလဲဒီလိုပဲခဏပဲပြီးသွားတာအတိတ်ကလည်းဒီလိုပဲပြီးသွားတာပဲပြီးသွားတာပူလိုက်တာဆိုပြီးတော့ပြီးသွားတာပဲခဏပဲဆိုတော့အဲ့ဒီသဘာဝကိုသာကြည့်လိုက်ဘလောက်ပဲတွေးထိတွေးထိတွေးကြည့်တဲ့အခါပေါ်တဲ့ရုပ်နဲ့နံတစ်ခုမှတည်မြဲခြင်းမရှိပါဠိလိုပြောင်းပြောလိုက်တော့မှဩအနိစ္စဆိုပြီးဖြစ်တာစကားလုံးက language กว่าตัวดาอนัตตะပဲဆိုတဲ့ language เนี่ยပြောเสียရမလို့ဘူးမပြောချင်လည်းရတယ်ตัวว่าตบาวะเตียะสุปုံจี้ကိုဒီတိုင်းထိုင်ကြည့်ကိုเจ้าဖြစ်တာမဟုတ်ဘူးကိုလုံးလို့မရသူ့ဟာသူအကုန်လုံးနေကြတာပဲအဲ့ဒါငါမရှိမှန်သိတာ ਨੇ အတူတူပဲအတ္တမဟုတ်ဘူးအနတ္တပါလို့ပြောတာ ਨੇ အတူတူပဲဘာသာစကားပဲกว่าတယ်သဘောကအတူတူပဲအရာကြားတိုင်းတွေးထီတိုင်းတွေးတိုင်းငါဆိုတာရှာကြည့်ရှာလို့တော့တွေးမှာမဟုတ်ဘူးသူ့ဟာသူလုံနေတာဘယ်တစ်ခုမြင်မြဲမလဲအကုန်စစ်တာစစ်ကြည့်တခုမှတိမ့်ထားလို့မရကုံဆုံးသွားတာပဲပြီးတော့လေပြီးသွားတာပဲအဲ့ဒါကိုအနိစ္စလို့ပြောတာလည်းပဲရှုလို့ရတယ်ယောဂီတို့သိထားသမျှအကုန်ရှုလို့ရပြီဓာလီပါတုံးခဲချီပဲပြန်ရှုလေရတာပဲစက္ကန့်တိုင်းကြီးရှင်းပြောင်းလဲနေတာကိုစဉ်းစားနေရင်လည်းကိုစက္ကန့်ဒီတစ်စက္ကန့်ပြီးတစ်စက္ကန့်ဓာလီပါကြီးပြောင်းပြောင်းသွားတယ်ပို့ပြီးတော့အိုအိုလာတယ်ဘာဝတရားအစုပုံကြီးဘယ်နေရာကြီးကြီးငါမရှိယောက်ျားမိန်းမမရှိဘယ်ဟာပဲကြီးကြီးတည်မြဲခြင်းမရှိပြောင်းလဲနေတယ်လौတမီးယာဘာမှအဖတ်မတင်ကြံရည်ခြင်းမရှိတုံနေလို့လဲဘာမှမထူးဘူးအတိတ်ကလည်းယောဂီတို့မြင်ခဲ့ကြားခဲ့တခုမှမကြံဘူးယခုရောကြံမှာမို့လို့သာ။နောင်လေးပဲဒီလိုပဲလှုပ်တာလှုပ်မယ်တခုမှကြံမှာမဟုတ်ဘူး။
အဲ့ဒီလိုအာရအောင်ရှုပြီးယောဂီတို့တကိုယ်လုံးခြုံငုံလိုက်တကိုယ်လုံးခြုံငုံလိုက်ဘာဖြေထွက်မလဲဆိုရင်ဒါကြီးဟာလူယောက်ျားမိန်းမမဟုတ်ဘူးဟုတ်ပြီတဘာဝတရားအစုပုံကြီးသူ့လှုပ်သူလှုပ်တယ်ဆိုတော့သူ့လှုပ်သူလှုပ်တယ်ဆိုတာဘာအဓိပ္ပာယ်ထွက်လဲဆိုကိုဖြစ်ချင်တယ်လို့တခုမှဖြစ်ခွင့်မရှိဘူးလို့ဆိုလိုတာပဲငါပိုင်ငါဆိုင်မဟုတ်ဘူးဒီခန္ဓာကြီးဟာငါမဟုတ်ဘူးဆိုရင်ဖြစ်သည်မြတ်တဘာဝတွေကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဘာမှလုံးလို့မရဘူးအဲ့ဒီလိုဆိုလိုတာဥပမာယောဂီတို့ဒီနားမှာကြားတတ်တဲ့တဘာဝသိတတ်တဲ့တဘာဝငါမဟုတ်ဘူးဆိုရင်ယောဂီတို့ကြားခြင်းချင်းမကြားခြင်းချင်းကြားရတော့မှာပဲဟိုကိုမပိုင်မှတော့ဖြစ်ချင်တာဖြစ်ဘာမှလုံးလို့မရဘူးပြုပြင်ခွင့်မရှိဘူးကိုယ်စိတ်ကြိုက်လုပ်ခွင့်မရှိဘူးဒီခန္ဓာကိုယ်ကြီးမှာယောဂီတို့နာတာကျင်နာတွေဘယ်သူကြိုက်မလို့နာတာကျင်နာတွေမကြိုက်လည်းပဲနာတာကျင်နာကြီးကိုတွေးကြည့်တဲ့သဘာဝသူ့ဟာသူလုံနေတာပဲအဲ့ဒီနာတာကျင်နာကြီးမသိချင်လို့မရဘူးသိနေတာပဲဆိုတော့ဓာကြီးဟာအနတ္တသဘာဝကြီးသူ့ဟာသူလုံတာဆိုတော့ကိုယ်စိတ်ကြိုက်ပြောခွင့်ကိုပြောခွင့်မရှိဘူးပြုပြင်ခွင့်မရှိဘူးတွေးတဲ့အခါလည်းမတွေးချင်လည်းမရဘူးသူကသူတွေးမှာပဲမနာကျင်ဘူးလို့တော့သွားမပြောလီနဲ့နာကျင်အောင်မှာပဲမကြားကျင်လည်းမရဘူးကြားရမှာပဲဆိုတော့ဒီတဘာဝတရားကြီးကိုယ်စိတ်ကြိုက်လှုပ်ခွင့်မရှိလှုပ်ကိုလှုပ်မှဒီတိုင်းပဲကိုယ်စိတ်ကြိုက်တော့ပြုပြင်ခွင့်မရှိဘူးသူ့အလုပ်ကိုတော့သူဟာသူလုံနေမှာပဲကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေလုံနေမှာပဲလုတ်သမီးရကြတော့ဘာမှလည်းကျန်တာမဟုတ်ဘူးလုတ်တုံးကတော့အဟုတ်ဟောသို့တော့ပြီးတော့ဘာမြန်ကျန်လဲဘာမှမကျန်ဘူးအဲ့ဒါယောဂီတို့သဘာဝတရားကြီးကိုအတိတ်အနာဂတ်ပစ္စုပ္ပန်တွေပဲကြည်ကြည်တဘဝလုံးခြုံငုံကြည်ကြည်အဲ့ဒီရှုထောင့်ကကြည်လိုက်ကိုယ်စိတ်ကြိုက်လုံးဝတဘဝလုံးလုတ်ခွင့်မရှိသူဟာသူပဲလုံနေတာကြိုက်ကြိုက်မကြိုက်ကြိုက်လုံနေတာပဲတဘဝလုံးဘာပဲလှုပ်လှုပ်မြင်းချင်းလုံးလို့နားထောင်လဲကြံတာမဟုတ်ဘူးကြားချင်းoh sorry မြင်းချင်းလုံးလို့သွားကြည့်လဲယောဂီတို့ဘာမှကြံမှာမဟုတ်ဘူးကြားချင်းလုံးလို့နားထောင်လိုက်တော့လဲဘာမှမကြံတော့ဘာမှမထူဘူးဆိုတော့တဘဝလုံးလှုပ်သမျှကုံပဲကုံနေတယ်လှုပ်သမျှကုံနေတယ်အဲ့ဒါစဉ်းစားကြည့်တဘဝလုံးလှုပ်သမျှအကုံကုံနေတယ်ခန္ဓာကြီးကလည်းအဲ့လိုကုံရင်းကုံရင်းဒီခန္ဓာကိုယ်ကြီးကပါတဖြည်းဖြည်းဆွေးမြေ့ပြီးပြေဖို့နီးလာတယ်။ကိုယ်စိတ်ကြိုက်လှုပ်တယ်လို့လှုပ်လို့ရတာတစ်ခုမှမရှိကိုယ်ပိုင်ဆိုင်ခွင့်တစ်ခုမှမရှိဘူးဆိုဒီခန္ဓာကိုယ်ကြီးယာထားခြင်းသည်စုတစ်ခုယာထားတာမဟုတ်ဘူးချီးမြှောက်ခံထားရတာမဟုတ်ဘူးအပြစ်တစ်ခုပေးခံထားရတာပဲအဲ့ဒါကိုဒုက္ခလို့ပြောတာဟောဒီတဘာဝတရားအစုပေါင်းကြီးယာထားခြင်းသည်ဒုက္ခသစ္စာဒေသင့်နေတာအပြစ်ပေးခံထားရတာဝိရှိလို့ဒါကြီးယာထားတာဒုက္ခညံပွင့်အောင်ယောဂီတို့ကိုယ့်အကိုစီစဲကြည့်လူတွေဟာယောဂီတို့ဒီမှာအများကြီးပဲအများကြီးပဲဆိုတော့အများကြီးနဲ့ kait တဲ့စကားလုံးနေလဲအများကြီးလဲဖြစ်ရှင်ဖြစ်နေမှာစကားလုံးကတော့စုံရှင်မှစုံပဲယောဂီတို့ညဉ့်နဲ့ကိုယ့်အကိုစီစစ်လိုက်ရင်တော့ကိုယ့်ဟာနဲ့ကိုယ်တော့တွေ့သွားနိုင်တယ်အဲ့ဒါမိမိရဲ့ကြီးပြင်းလာတဲ့ပုံစံကိုယ်ကြီးပြင်းလာတဲ့ပုံစံကိုယ့်ရဲ့အဆွဲဓာတ်ဒီပုံမူတည်ပြီးဒုက္ခမြင်တာကြွာသွားမှာပဲကိုယ့်ကိုယ်ကိုအရန်ကိုပိုင်ဆိုင်တယ်ဆိုတဲ့အတ္တကြီးတဲ့ပုံကိုဆိုရင်တော့ယခုတခုမှကိုယ်လုံးဖွင့်မရှိတဲ့ဘဝဆိုတာကိုတည်သွားရင်သူ့အနေနဲ့ဒုက္ခကြီးပဲလို့မြင်ရမှာပဲအရာရာကိုတတ်မှတ်တတ်တဲ့သူတွေ့တာတတ်တဲ့ပုဂ္ဂိုလ်အရန်တွေ့တာတဲ့တန်ရုံးစဉ်ကြီးတဲ့စုပ်ကိုင်တတ်တဲ့ပုဂ္ဂိုလ်ဆိုရင်အဲ့ဒီလိုတွေ့လို့လည်းမရစုပ်ကိုင်လို့လည်းမရလုံးသမီးကကုံနေတာပဲဆိုကုံနေတာပဲလို့မြင်လာရင်တော့သူကအနိစ္စမြင်ရာကဒုက္ခတို့လေတက်ရောက်သွားနိုင်တယ်
တို့ဒါဒီယောဂီတို့ကိုယ့်ဟာကိုယ်စီစစ်ကြရတော့မယ်အဲ့ဒီနှစ်ခုအနိစ္စနဲ့အနတ္တကိုဒီတဘာဝတရားအစုပုံကြီးပရမတ်အစုပုံကြီးမှာယောဂီတို့ကြည်ရင်ကြည်ရင်ကြည်ရင်နဲ့ခြုံငုံသုံးသပ်ရင်နဲ့အမြင်တစ်ခုဒုက္ခအမြင်တစ်ခုလေးဟာမြင်လာတာပဲဦးဇင်းတို့ကတော့ပြောတော့နှစ်ဖက်လုံးကတော့ပြောတာနှစ်ဖက်လုံးကပြောတာအနတ္တဘက်ကလည်းပြောတာပဲ။အော်ယောဂီတို့ဒီမှာကြားတိုင်းသူဟာသူကြားနေတယ်ကြားတာကြီးကိုမသိချင်ဘူးလို့သွားမပြောနဲ့သိမှာပဲ။မကြားချင်ဘူးလို့လုပ်လို့မရဘူးကြားနေမှာပဲ။ယောဂီတို့နာတာကျင်တာကြီးကိုကြိုက်ကြိုက်မကြိုက်ကြိုက်နာတာကျင်တာရှိအောင်မှာပဲမတွေးကျင်ပါဘူးလို့ဘလောက်ပြောပြောသူ့လို့သူလို့တဲ့ခန္ဓာအစိုးမရတဲ့အတွက်တွေးမှာပဲကိုယ့်ရဲ့စိတ်ကြိုက်တစ်ခုမှလုံးလုံးမရတဲ့ဟောဒီခန္ဓာကြီးဘာပဲလှုပ်လှုပ်ဘာတစ်ခုမှအဖက်မတင်အကျိုးကျေးဇူးကျန်တာမရှိဘူးယောဂီတို့ကျန်တာဆိုလို့ကံမင်းရှိတယ်ကုသိုလ်အကုသိုလ်ကံတော့ကျန်တယ်။ကိုယ်ကလည်းကုသိုလ်အကုသိုလ်ကံကမြင်ရတာမဟုတ်ဘူး။မြင်ရတာမဟုတ်ဘူး။တခြင်းလေးတစ်ပုတ်ကြိုက်လို့နားထောင်တာ။တခြင်းကြိုက်လို့နားထောင်တာ။အကုသိုလ်ကျန်ခြင်းလို့နားထောင်တာမဟုတ်ဘူး။စဉ်းစားကြည့်နော်။ယောဂီတို့တခြင်းတွေဘာတွေနားထောင်နေ၊စားကောင်းတောက်ပွဲတွေစားတယ်။အကုသိုလ်လေးအဖက်တင်ခြင်းလို့သွားစားတာ၊သွားနားထောင်တာမဟုတ်ဘူး။အရာတာကိုကြိုက်လို့တခြင်းဆိုတဲ့အဲ့ဒီအတန်တခြင်းကိုကြိုက်လို့နားထောင်တာဒါပေမဲ့ကိုရမယ်ကိုသွားသည်ရယူလိုက်တာဒီဒီအတန်ကိုသွားနားထောင်တာအဲ့အတန်ကဘာမှမကျင်ဘူးအဲ့ဒီကောင်းတယ်ဆိုတဲ့ခံစားချက်ဘာမှမကျင်ဘူးအကုသိုလ်ကြီးပဲကျင်တယ်အဲ့ဒီရှုထောင့်ကိုကြည့်ကြည့်အရာတာလေးကောင်းလို့ရှားဖို့ကိုမနေနိုင်ဘူးတင်လိုက်တာအရသာကရှာပေါ်ကနေကြော်သွားတန်းပြောက်သွားတယ်။ကိုကတော့အားခဲထားတာငါစားပြစ်မယ်။ရှာပေါ်ရသာတင်လိုက်တယ်ပျောက်သွားတာ။ဒါပေမဲ့အဲ့ဒီမှာတတ်မှတ်ပြီးအားထုတ်တယ်ကံကြီးရကြံသွားတယ်။အဲ့လိုဖြစ်နေတာ။ပျော့ပျော့ရွှင်ရွှင်လှုပ်ချင်တာလှုပ်နေတာ။မြင်သမျှကြားသမျှဘာမှသာမကြံတာဟိုနောက်ကအကုသိုလ်ကံကြီးတွေကကြံနေတယ်။ကျန်တော့အဲ့ဒီကံဒီအကျိုးပေးတော့ဘဝကဘာဖြစ်လဲဘဝခန္ဓာတွေဒီလိုပဲဒုက္ခသစ္စာကြီးတွေရပြီးရင်ရဟိုမယ်နာမယ်သိမယ်အဲ့ဒီလိုပဲကိုယ်စိတ်ကြိုက်မဖြစ်ဒုက္ခမြအနိစ္စရောက်နေတဲ့ဒီခန္ဓာကိုယ်ကြီးလာတာပဲအဲ့ဒီလိုနဲ့လဲနေတာကိုကအတန်ကိုနားထောင်ရင်အတန်လေးမြန်ကျန်နိုးနိုးကောင်းသောခံစားချက်လေးမြန်ကြံနိုးနိုးနဲ့နားထောင်တော်ညာအရာဒီကတခုမှမကြံဘူးကိုမစင်းစားမိတဲ့အဲ့ဒီအကုသိုလ်ကံဆိုတာကြီးတွေကြံသွားတယ်ကုသိုလ်ဆိုလည်းကြံတယ်အကုသိုလ်ဆိုလည်းကြံတယ်ဆိုတော့အဲ့ဒီကံဒီဘယ်ဟာပဲအကျိုးပေးပြီးဘဝခန္ဓာဒီဒုက္ခသစ္စာကြီးနဲ့ပဲပြန်ဆက်ရတာချင်းကအတူတူပဲနတ်ပြည်ရောက်တဲ့အဲ့ဒီနတ်ခန္ဓာဒုက္ခသစ္စာပဲဆိုတော့ရှူဒေါင်းနှစ်ခုလုံးကယောဂီတို့ကြည်ကြည်ငါဘာနဲ့ညံပွင့်มาပါလေငါဘယ်ဘက်ကနေညံဖို့ရောက်มาပါလေမစင်းစားနဲ့စင်းစားဖို့ကိုမလိုတာယောဂီတို့ကိုဒီလိုပြောလိုက်ရင်ယောဂီတို့ကဒီဘက်ကပြောလေနားလေတယ်ဟိုဘက်ကပြောလေနားလေတယ်ဘယ်ဟာပို့ပြီးအားတာပြီးအားကြီးသွားမလဲဒီယောဂီတို့ကြိုးစားလုပ်ယူစရာမလိုဘူးညံကသူ့ဟာသူဖြည့်ပေးသွားလိမ့်မယ်ဓမ္မကသူ့အလုပ်သူလုပ်ပေးလိမ့်မယ်။ယောဂီတို့နှစ်ဖက်လုံးကကြည်လိုက်။ဘာမှလည်းပြုပြင်လို့မရ၊လှုပ်လို့လုံးလှုပ်လို့လည်းမရ၊ပိုင်ဆိုင်လို့လည်းမရ။လုံးသမျှဘာတစ်ခုမှကျင်လည်းမကျင်။မတိလို့လုံးမိလိုက်လို့ကတော့ကံသာလျင်ကျင်မယ်။ဒုက္ခထပ်ရတာပဲအဖတ်တင်နေဒ
အကြောင်းဒီခန္ဓာကိုယ်ကြီးရထားတာကိုကဒုက္ခသစ္စာဒါကိုယ်ကိုယ်ဒီခန္ဓာကြီးတစ်ခုချီးမြှောက်ထားတာမဟုတ်ဘူးချီးမြှောက်ခံထားရတာမဟုတ်ဘူးကိုယ်စိတ်ကြိုက်လှုပ်ခွင့်မပေးထားဘူးလှုပ်သမျှသိမ်းဆဲထားခွင့်မပေးထားဘူးဘာလှုပ်လှုပ်ကုန်နေကိုယ်စိတ်ကြိုက်မရဘူးအရာချီးမြှောက်ခံထားရတာမဟုတ်ဘူးဒဏ်ခတ်ခံထားရတာသို့ရင်ယောဂီများယခုဒိဋ္ဌာန်နာဤပြည့်ပြီဖြစ်တဲ့အတွက်ယောဂီများမိမိတို့အစဉ်ပြေတဲ့ဣရိယာပုနဲ့ဤတဘာဝတရားတွေကိုအနိစ္စဒုက္ခအနတ္တဤတဘာဝတရားတွေကိုပဲသူ့အကြောင်းပို့ပို့တိအောင်ဆက်လက်ကြင်ကြံကြိုးကုပ်အားထုတ်သွားကြရမယ်နောက်တစ်ချိန်